ရပ်ဖက်လူအဖွဲ့အစည်းတွေစုပေါင်းကျင်းပတဲ့ဆဌမအအကြိမ်မြောက်ရပ်ဖက်လူအဖွဲ့အစည်းငင်းငယ်ရေးဖိုရမ်တစ်ခုကိုရန်ကုန်မှာနေ့ရက်တက်ကျင်းပခဲ့ပါတယ်ဦးတီဟာကသတင်းပေးပို့ထားပါတယ်ရှင် ရပ်ဖက်ဖွဲ့စည်းတွေစုပေါင်းပြီးငင်းငယ်ရေးဖိုရမ်တစ်ခုကိုအောက်တိုဘာ24ရက်နေ့25ရက်နေ့မှာကျင်းပခဲ့တာဖြစ်ပါတယ်အဓိကထားဆွေးနွေးမှုတွေမှာတော့တနင်္ဂနွေလုံးအပြစ်ခတ်ရက်စိမ်းနဲ့ပတ်သက်တဲ့အကြောင်းအရာတွေအမျိုးသားအဆင့်ဆွေးနွေးပွဲလုပ်ငန်းမူပေါင်းတို့အပြင်ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေပြုပြင်ပြောင်းလဲရေးဆိုင်ရာကိစ္စရပ်တွေကိုဆွေးနွေးသွားခဲ့ကြ
တို့လက်ရှိဒီတော်စုငင်းချိုင်းခေါ်ဆောင်မှုလုပ်ငန်းကော်မတီနဲ့ဒီတိုင်းတိုင်းနဲ့ကံဖွဲ့ရေးဖွဲ့စည်းတွေကတပ်ပိုင်းဆိုင်ရာကိုပဲဆွေးနွေးဆွေးနွေးဒီကျွန်တော်စောင့်ကြည့်လိုက်တာရဲ့အကြောင်းပဲပါပါဒီလိုရစ်ပေါ့ဒီအပြစ်ခရဆေးထားတဲ့ဒီခရဆေးရေးဒီဘောဒီစာလုပ်ချက်ကပါမယ်အချက်တွေအကောင့်တွေပေါ်ဆောင်ရမယ့်အချိန်မှာရက်ဖက်လူဖွဲ့စည်းတွေကပါမယ်ပါတာဒါမှလည်းဒီဘောဒီချက်ကခိုင်မာမှုရှိတယ်အမှတ်ခံချက်ရှိမယ်နေတာဖြစ်ပါတယ်အဓိကကကျွန်တော်အဆိုးရအနေနဲ့တကယ်ပဲကျွန်တော်ရက်ဖက်လူဖွဲ့စည်းတွေကိုအကောင့်ဖွင့်ပေးနေစဉ်ကျွန်တော်အနေနဲ့အဆင်သင့်ဖြစ်နေတယ်ဆိုတဲ့အကြောင်းတွေကိုအဓိကထားတယ်အခုကျင်းပတဲ့ငင်းညာရေးဖိုရမ်ဟာ6ကြိမ်မြောက်ကျင်းပခဲ့တာဖြစ်ပြီးအရင်ကျင်းပတဲ့ဖိုရမ်တွေမှာတော့ဒုက္ခသည်ပြဿနာမြေမြုံပိုင်းရှင်းလင်းရေးနဲ့ပြန်လည်ထူထောင်ရေးလုပ်ငန်းစဉ်တွေကိုဆွေးနွေးခဲ့ကြတယ်လို့ဆိုပါတယ်ကျမတို့ဒီညီတို့ရဲ့တာအဖွဲ့စီတွေပေါ့เนาะဒီတို့သူရဲ့ပုံစံတွေကဒီငင်းချမ်းရေးဖြစ်စင်မှာပါဝင်နိုင်မှုအတွက်ဖြစ်ပါတယ်ပေါ့အဲ့တော့ဒီညဒီညမှာပြောရမယ်ဆိုလို့ရှိရင်သူညကိုညမှာတည်တတ်နေလို့ရှိရင်ကျမတို့ဒီမှာပါဝင်နိုင်ပြုကအင်တာနေတယ်ပေါ့ပြီးလို့ရှိရင်ဒီတို့သူရဲ့အဖွဲ့စီရဲ့တာအဖွဲ့စီများပါဝင်မယ်လို့ပြောတဲ့အခါရဲ့တာအဖွဲ့စီများအများများတယ်ပေါ့เนาะမျိုးစားနဲ့ပေါင်းစုံတဲ့အတွက်ကြောင့်မလို့ပါဝင်တဲ့အခါမှာစနစ်တကျဘယ်လိုပါဝင်ရမလဲဆိုတာကိုကျမတို့အတူတကွလေ့လာသင်ယူပြီးတကလားအကုန်လုံးရဲ့သဘောထားစံတာကိုနိုင်ငံတော်အစိုးရကိုတော်လကောင်းတက်ဆိုင်ရငင်းချမ်းရေးပေါ်ဆောင်ရေးလုပ်နေတဲ့အဖွဲ့များကိုတော့လည်းကျွန်တော်တို့အကြံပြုနိုင်မှုအတွက်ဒီလိုပွဲမျိုးစလုပ်ရတာဖြစ်နေပါဘူး။အခုဒီမှာပါဝင်တဲ့သူတွေကလည်းပဲအဲဒီလက်နက်ကိုင်အဖွဲ့အစည်းများနဲ့အဲဒီအစိုးရတပ်များရဲ့ကြားမှာတော့တော့ဒီလိုထုနဲ့တော့တော့လှုပ်ဆောင်နေတဲ့ငင်းချမ်းရေးလုပ်ငန်းမှာပါဝင်နေတဲ့သူများပဲတိတိပြုဖို့ပြီးတော့မှတွဲဆုံပြီးလှုပ်ဆောင်တာဖြစ်ပါနေရတာကျင်းပတဲ့ဒီငင်းညာရေးဖိုရမ်မှာအရက်ဖက်အဖွဲ့အစည်း73ခုနဲ့တတိပုဂ္ဂလတွေပါဝင်တက်ရောက်ဆွေးနွေးမှုကနေထွက်ပေါ်လာတဲ့အချက်တွေကိုပြည်ထောင်စုငင်းညာရေးပေါ်ဆောင်မှုကော်မတီနဲ့တက်ဆိုင်ရာတိုင်းဒေသလက်နက်ကိုင်အဖွဲ့အစည်းတွေကိုလည်းပေးပို့သွားမှာဖြစ်တယ်လို့ဆိုပါတယ်ဆွေးနွေးပွဲပထမနေ့မှာတော့မြန်မာငင်းညာရေးစင်တာကအကြီးတန်းအကြံပေးပုဂ္ဂိုလ်ဖြစ်သူဦးလမောင်ရွှေကတနင်္ဂနွေလုံးအပြစ်ခတ်ရက်စေးမူကြမ်းနဲ့ပတ်သက်လို့ရှင်းလင်းဆွေးနွေးသွားခဲ့ပါတယ်